အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒန်နီပါဒီနေ့အရန်စိတ်ဝင်စားစရာကောင်းတဲ့ micro brand လေးတစ်ခုကိုမိတ်ဆက်ပေးမှာဖြစ်ပါတယ် Undone ဆိုတဲ့ watch brand ကဘာလို့အဲ့လိုနာမည်ပေးထားရလဲဆိုတော့သူတို့ရှင်းပြတာကတော့ Undone ဆိုတဲ့အတိတ်ဘယ်ကမပြီးမြောက်သေးဘူးဘာလို့လဲဆိုတော့သူတို့က customers တွေကို customize လုပ်ဖို့စောင့်နေတာလို့ပြောပါတယ်ဒီကုမ္ပဏီကို2016 December မှာ Kickstarter ကနေတစင် launch လုပ်ခဲ့ပါတယ် Hong Kong based company ဖြစ်တဲ့Undone ကအဓိက customization နဲ့ personalization ကိုစောင့်ပေးပြီးတော့သူတို့နိုင်ရည်ကို make to order လုပ်ပြီးတော့ launch လုပ်ခဲ့ပါတယ်။အခုချိန်မှာသူတို့ရဲ့ customization menu ကတော်တော်လေးများနေပြီ။ဒီ company ရဲ့ founder ဖြစ်တဲ့ Michael Young ကတော့ vintage Rolex တွေကိုထူတာတော်တော်ဝါနာပါပါတယ်။ဒီနေ့ကျတော့ pub မှာတငယ်ချင်းတယောက်နဲ့စကားပြောရင်းနဲ့ကားတွေကိုဈေးကြီးပေးပြီးတော့ factory မှာ customize လုပ်တဲ့ idea ကိုနိုင်ရီမှာ implement လုပ်ရင်ဘယ်လောက်ထိကောင်းမလဲဆိုပြီးစဉ်းစားပြီးတော့ဒီ company ကိုထောင်လိုက်တာဖြစ်ပါတယ်အခုဆိုရင် Undone ရဲ့ line up ထဲမှာ diver တွေရော everyday casual style dress watch တွေရော chronograph တွေရောထူးထူးခြားခြား unique ဖြစ်တဲ့ collaboration pieces တွေကရှိလာပါပြီအခုကျွန်တော်ရှေ့မှာရှိတဲ့နိုင်ရီသုံးလုံးက Undone ရဲ့ vintage inspired design chronograph တွေပဲဖြစ်ပါတယ်ဒီနိုင်ရီရဲ့အဓိက attraction ကတော့သူ့ရဲ့ dial design ပဲဖြစ်ပါတယ်ဒီ design တွေက1940ခုနှစ်လောက်ကနာမည်ကြီးခဲ့တဲ့ design တွေကိုအခြေခံပြီးတော့ modern take နဲ့ size လေးနည်းနည်းကြီးပေးထားပါလေ။ dial ရဲ့ outer ring ကတော့ tachymeter နဲ့ telemeter လို့ခေါ်တဲ့သင်္ချာနည်းပညာကြကြနဲ့လှုပ်ရှားနေတဲ့အရာဝတ္ထုတစ်ခုကို speed တိုင်းလို့ရတဲ့ scale တစ်ခုထည့်ထားပေးပါလေ။အရင်ခေတ်တုန်းကတော့ pulsometer တွေလည်းသုံးပါလေ။အထူးသဖြင့်ဆရာဝန်တွေလူတစ်ယောက်ရဲ့နှလုံးခုန်နှုန်းကိုတိုင်းတာပါပဲ။ဒီ function ပါတော့ stopwatch အပြင် function နောက်တစ်မျိုးတိုးတာပေါ့ဒီနိုင်ရဲ့ဒိုင်ကွက်ပုံမှာတုံးထားတဲ့ font တွေကလည်း1940လောက်က font design နဲ့ dial color တွေကအဲ့ဒီခေတ်ကိုပြန်ရောက်သွားတဲ့ feeling မျိုးအရင်ရတယ်တကယ်ကိုလှတဲ့ dial design မျိုးဖြစ်ပါတယ်ဒီလို tachymeter နဲ့ telemeter တို့အရင်ခေတ်တွေက design တွေမှာအများကြီးထည့်သုံးထားပါတယ်ဒီနိုင်ရဲ့ဒုတိယဆွဲဆောင်မှုကတော့သူတို့တုံးထားတဲ့ acrylic dome crystal လေးပါပဲDome Crystal ကလည်း Nike ရဲ့ Vintage Design ကိုပို့ပြီးတော့ထင်ပေါ်စေပါတယ်။ဘေးကနေစောင့်ကြည့်မယ်ဆိုရင် Dial ရဲ့အနားလေးတွေက Distortion လေးကိုမြင်ရတယ်။ဒီ Nike ရဲ့အရောင်နဲ့အလင်းရောင် Reflection တွေကိုပို့ပြီးတော့ပေါ်လွင်စေပါတယ်။မှန်ခုံးလေးတုံးထားတဲ့အတွက် Vintage Feel အပြည့်ရှိတယ်။ဒီ Features နှစ်မျိုးစလုံးမှာ Vintage Nike တွေထဲမှာအမြဲတမ်းတွေ့ရပါတယ်။တခုတော့ကျွန်တော်စိတ်တိုင်းမကျတာရှိတယ်။အဲ့ဒါကတော့ဒီ Case ရဲ့ Size ကတော့ 40mm ဖြစ်ပြီးတော့lock to lock က 47.6mm ရှိတော့ကျွန်တော်တို့လိုလက်နည်းနည်းသေးတဲ့လူတွေအတွက်တော့နည်းနည်းလေးဝတ်ရတာကြီးတယ်လို့ခံစားရပါတယ်ဒီလို vintage design နဲ့ဆိုရင် size နည်းနည်းသေးလိုက်ရင်တော့ပိုကွက်တိကျမယ်ထင်တယ် 36mm နဲ့ပြီးတော့ 38mm လောက်ဆိုရင်ပိုပြီးတော့ပြည့်စုံသွားမယ်ဒီနိုင်မှာတုံးထားတဲ့ set ကိုတော့ရွေးလို့မရသေးဘူးတုံးထားတဲ့ set ကလည်းမဆိုးပါဘူး Seiko Instruments ကထုတ်တဲ့ VK61 ဆိုတဲ့ Mega Quartz Movement နဲ့တုံးထားပါတယ်အဲ့ဒါကြောင့်မလို့chronograph ကိုနှိပ်လိုက်ရင် sweeping motion လေးတွေတွေ့ရတာပေါ့နောက်ပြီးတော့ဒီ chrono ကို reset ပြန်လုပ်လိုက်ရင် 0 ထိချက်ချင်းကို fly back reset ဖြစ်သွားပါတယ် chrono buttons pusher တွေကလည်းတော်တော်လေးကိုနှိပ်လို့ကောင်းတယ်တောက်နေပဲ fly back chronograph ဖြစ်တဲ့အတွက်အရန်ကိုကြည့်လို့ကောင်းတယ်တချို့ Seiko chronograph watch movement တွေမှာဆိုရင်တစ်ပတ်လှည့်ပြီးမှ 0 reset ဖြစ်သွားပါတယ် Undone ရဲ့ website မှာဓာတ်ရည်ဝယ်ရင်တော့case back ကို see through ဆက်မြင်တာလေးရွေးလို့ရတယ်လို့ solid case back လည်းရွေးလို့ရပါတယ် solid case back လည်းရွေးလို့ရပါတယ်ကျွန်တော်ကဆက်မြင်လို့ရတဲ့ see through case back ကိုပို့ပြီးတော့သဘောကျတယ်ပြီးရင်အချိန်မြေဆက်ကိုလှည့်ကြည့်လို့ရတာပေါ့ solid case back သုံးမယ်ဆိုရင်တော့လည်းစာသားလေးထွင်းလို့ရပါတယ်လက်ဆောင်ပေးလို့လည်းကောင်းတာပေါ့သူတို့ website မှာပဲ case back ပုံမှာစာတစ်ခါတည်းထွင်းလို့ရပါတယ်အခုလက်ရှိကင်ထားတဲ့ Undone တွေက urban line up ထဲကနိုင်ကြီးတွေပဲဖြစ်ပါတယ်အဓိကအားသာချက်ကသူတို့ရဲ့ design ပါပဲ vintage design ကိုအရန်ကြိုက်ပြီးတော့ vintage နိုင်ရီရဲ့အားနည်းချက်ကိုလုံးဝမခံစားနိုင်တဲ့ vintage နိုင်ရီတွေကိုမဝယ်ဖြစ်တဲ့လူတွေအတွက်တော့ကွက်တီပါပဲရှေးဟောင်းနိုင်ရီတွေအထူးသဖြင့် chronograph တွေဆိုရင်ဒီလောက်ထိအကျန်းမခံဘူးနောက်ပြီးတော့အစစ်မှန်ကိုလည်းရှားခတ်တယ်ဈေးတွေကလည်းခေါင်ခိုက်နေတာပဲရှားတွေ့တယ်ပဲထောင်းနေ့စဉ် daily wear လုပ်ဖို့တော့တော်တော်စဉ်းစားရတယ်အဲ့နိုင်ရီရဲ့ condition ကို preserve လုပ်ထားရအောင်ပါပဲဆိုပြီးတော့တိတ်ဝိဖြစ်မှာမဟုတ်ဘူးနောက်ပြီးတော့ဒီနိုင်လေးတွေက chronograph ဖြစ်ပေမဲ့ dial လေးယောက်က minimalist design တုံးထားတဲ့အတွက် dress watch တစ်ခုအနေနဲ့လည်းအသုံးပြုလို့ရပါလဲနောက်တစ်ခုကောင်းတာက Undone ရဲ့ watch straps တွေက quick release spring bars တွေတုံးထားတော့နိုင်ကြိုးပြောင်းရအရန်ကိုအဆင်ပြေတယ်ဒ
ီနာရီတွေရဲ့လက်ကွက်က 20mm ဆိုတော့ကျိုးရှာရလဲတော်တော်လေးလွယ်ပါတယ်မူးတစ်ခုပြောင်းတာနဲ့ကျိုးကိုချက်ချင်းပြောင်းပြီးတော့လဲပြီးတော့ဝတ်လို့ရတယ်ဒီနာရီမှာ customization လုပ်လို့ကဒီတစ်ခုတည်းမဟုတ်ပါဘူး undone ကသူတို့ preset လုပ်ထားတဲ့ dial layout နဲ့ color ဆွေကိုရွေးပြီးတော့ကိုယ်ပိုင် customize လုပ်လို့ရပါတယ်နံပါတ်1ကျွန်တော်အခုလက်ရှိခြင်ထားဒါအုပ်3ခုထဲကြိုက်တဲ့ဒါအုပ်တစ်ခုရေးလို့ရတယ်။ပြီးရင်ဒါအုပ်ပေါ်မှာစာတွေထည့်ခြင်းနဲ့ဆိုရင်လည်း print လုပ်လို့ရတယ်။ကိုယ်နာမည်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်စာနဲ့ font size နဲ့ color design တော့မှရေးလို့ရသေးတယ်။ case ကိုလည်း coating color 4မျိုးရေးလို့ရတယ်။ silver color ရှိတယ်။ gold color ရှိတယ်။ rose gold color ရှိတယ်။ black coating လည်းရေးလို့ရပါတယ်။ handset design နဲ့ color လည်းကိုကြိုက်တဲ့ဒီဇိုင်းရွေးလို့ရဒီဇိုင်းသုံးမျိုးပေးတာကာလာရီလည်းရွေးစရာ choice အများကြီးရှိတယ်ဒီနာရီကိုမဝယ်ဖြစ်ရင်တော့မှသူတို့ရဲ့ website ပုံမှာဒီဇိုင်းလေးတွေကိုကိုကြိုက်တယ်လို့ကစားပြီးတော့စိတ်ကူးရင်လို့ရတာပေါ့ဒီလို customize လုပ်လို့ရတာနဲ့ငါရဲ့ features တွေကိုဒီဈေးဒေါ်လာ200နဲ့300လောက်ပဲပေးရတာတော်တော်လေးကိုတန်ပါတယ်ကိုတိုင်နာရီရဲ့အစိတ်ပိုင်းတစ်ခုချင်းစီကိုဝယ်ပြီးတော့လုပ်မယ်ဆိုရင်တော့မှဒီလောက်ဈေးပေါ်မှာမဟုတ်ဘူးဒီလောက်လဲတက်ရမှာမဟုတ်ဘူး။နိုင် hobby တဲ့ကိုစဝင်တဲ့လူတွေအတွက်တော့ဒီနိုင်မျိုးကဒီလိုဝါသနာကိုပို့ပြီးတော့ enjoyable ဖြစ်အောင်လုပ်နိုင်တဲ့နိုင်လေးပဲဖြစ်ပါလေ။ undone ရဲ့နိုင်လေးတွေကအရန်ကို serious လည်းမဖြစ်ဘူး။အပျော်သဘောမျိုးလဲဝတ်လို့ကောင်းပါလေ။အားလုံးပဲဒီ micro brand လေးကို introduce လုပ်ပြီးအတွက်သဘောကျမယ်ထင်ပါတယ်။ကျေးဇူးတင်ပါတယ်။